ကျေးဇူးတော်ရှင်ပုဂ္ဂိုလ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်16ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုံလဘ105ပါးတရားတော်မိမိတို့ဒီဆရာနဲ့တွေ့ရဒီသာနာနဲ့တွေ့ရဒီဆောင်တတ်တဲ့နာနဲ့တွေ့ရသောကြောင့်အဟုတ်တန်းဆရာပြောတဲ့တိုင်ဘုန်းကြီးတို့တရားဓမ္မတွေအလုံးလုံးနင်းနေတကွပေးတာကိုအလုံးလုံးကြမယ်ဆိုလို့ရှိရင်ဖြင့်သူကြီးပါမဟုတ်ခဲ့တော့နောက်ဆုံးမိဘဝထားပါသဘောကျသူကြီးပါမဟုတ်လို့ရှိရင်နောက်ဆုံးမိဘဝအပြည့်သဘဝလို့သုံးချက်ရှင်းချပါအဲ့ဒါဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဒီဓမ္မတွေအကြအောင်ပြောတာလားလို့တရားသေးတရားကျွေးဦးလားဘုရားကမေးလို့ရှိရင်ဘုရားခင်ကိုရမကြီးကိုကမင်းတို့ကွာတဲ့ဒီဒုံလဘတရား၅ပါးဟာမင်းတို့နောက်ဆုံးမေဘုရားလို့မှတ်ပါလို့အင်္ဂုတ္တပါဠိတော်မှာလာထားတယ်ဒုံလဘတရား၅ပါးကိုဓမ္မတွေရှင်းပြပါဦးမယ်ရှင်းပိုင်းကဒုံဘာတရား၅ပါးကဘုရားသာသနာနဲ့ကြုံခြင်းတစ်မျိုးပါပါလိမ့်မယ်ဂါရမတို့သာသနာ၅လောက်နဲ့က2500ကျော်လေးရှိသေးတော့ဩဘုရားပွင့်တဲ့သာသနာနဲ့တို့သည်ကြုံနေပါကလားဆိုတဲ့ဥစ္စာဂါရမတွေသိပြီးသားဖြစ်ပါပြီဘုရားသာသနာနဲ့ကြုံမင်းကြုံရတော့လေသစ္စာတရားဟောတတ်တဲ့ဆရာသမားနဲ့မတွေ့ပြန်လဲကျွတ်တမ်းမဝင်နိုင်ဘူးအခုတော့သစ္စာတရားဟောတတ်တဲ့ဆရာသမားကလည်းနေတိုင်းလိုလိုပဲဖြစ်ပြဒုက္ခသစ္စာဖြစ်ပြဒုက္ခသစ္စာလို့ဟောနေသောကြောင့်သစ္စာဟောတတ်တဲ့ဆရာရည်ဟူသောဒုံလဘတစ်မျိုးနဲ့လဲတွေ့ပြန်တယ်ဒါနဲ့နှစ်နံပါတ်ပါဓမ္မရတ္တံဘကဖရာသာသနာနဲ့ကျုံလာနော်တင့်နံဘကသစ္စာဟောရတဲ့ဆရာနဲ့ကျုံလာကဘာပါလိမ့်နင့်နံဘလို့မှတ်ထားရစမ်းပါနော်ကောင်းပြီဒါဖြင့်ဒုံလဘနှစ်ပါးကဖြင့်ငါတို့ကိုယ်တိုင်ကျုံကိုယ်တိုင်ဆုံကိုယ်တိုင်တွေ့ဆိုတာဘုရားဘုရောတကကျွဲတို့တန်လျက်ရှိဖို့လိုသေးလားအမတန်သူကြီးတွေအမတန်ပြုခဲ့တဲ့ကုသိုလ်ဓုတွေအမှန်တန်တောင်းလာခဲ့တဲ့ဆန္ဒတွေကြောင့်တွေ့ကြပါပြီ။မှန်ပါပါဗျာ။ဒါကြောင့်ကိုယ့်အတွက်သံလျာမရှိနဲ့နော်။မှန်ပါပါဗျာ။နောက်ကဓမ္မရဲ့အာရုံကိုယ့်အတွက်သံလျာမရှိနဲ့။ဟောဒီဆရာသာသနာနဲ့ဘုရားသာသနာနဲ့ကျုံလာတဲ့ငါတို့ဧကံပဲ။သစ္စာဟောရတဲ့ဆရာနဲ့ကျုံလာတော့ဧကံပါပါဗျာ။တခါစဉ်းစားပါဦးနဲ့။တတိယဒုံဘကအင်္ဂုတ္တပါဠိတော်သာရဏသုတ်ပါသေသေးချာချာဟောထားလို့သစ္စာဟောပြန်လို့ရှင်းရင်လည်းကွာတဲ့ဘုရားကထောင်တတ်တဲ့နာရှိအောင်ပါဆိုတော့ဒီဃာရမတွေကလည်းဟောပါများပြီလာပြန်တော့ဒီကန္နာကြီးကဖြစ်ပြက်ပဲဖြစ်ပြီးပြက်တာပါသစ္စာပါလေအဲ့ဒါထောင်တတ်တဲ့နာရှိလို့ဩခန္ဓာထဲမှာဖြစ်ပြီးပြက်နေလိုက်တာတွေဝေဒနာတွေပေါ်လိုက်ပြက်လိုက်စိတ်ကလေးတွေပေါ်လိုက်ပြက်လိုက်ရုပ်ဓာတ်ကလေးတွေပေါ်လိုက်ပြက်လိုက်ဩဒါဒုက္ခသစ္စာတွေပါပဲလို့ထောင်တတ်တဲ့နားတွေကလည်းရှိနေသောကြောင့်ထောင်တတ်တဲ့နားရှိဖို့ကလည်းဒုံကဘာတစ်မျိုးလို့ဆိုတော့ဒီဃာရမတွေသုံးနံပါတ်ကောပြည့်စုံပါဗလားသင်နံပါတ်လည်းပြည့်စုံနှစ်နံပါတ်လည်းပြည့်စုံသုံးနံပါတ်လည်းပြည့်စုံဆိုပြင်ဘာမှအားငယ်ပါနဲ့တော့ဒီဘဝจุตันဝင်မဲ့အင်္ဂါတွေ၃ခုတောင်ရှိသွားပြီ။จุตันဝင်ဆိုတာတရားမဟုတ်ပါဘူး။ဒုက္ခကသိမ့်သိမ့်မှုအလုတ်ဟာကိစ္စပြင်းမဲ့အလုတ်နဲ့ငါတို့ငါတို့ကြုံပြီလို့သုံးဖြတ်ချက်ချက်တတိယတတိယဓမ္မပါဒ်ဒဂရမတွေဖြစ်ပြနေမဲ့နဲ့ကြိုက်အောင်ကြက်နိုင်လို့ကြက်နိုင်ဖို့ရတဲ့ဒုံလဘတစ်မျိုးမှန်ပါဗျာ
ဖြစ်ပြနေမဲ့နဲ့ကဲ့အောင်ကြည့်နိုင်လို့လေ။အဲစာလို့သုံးတော့ဓမ္မနုဓမ္မပฏิပတ်တိလို့ဆိုရဲ။ဖြစ်ပြနေမဲ့နဲ့ကဲ့အောင်ကြည့်နိုင်လို့ရလဲဒုံကဘတစ်မျိုး။အဲ့တော့ဒီဓမ္မတွေနိုင်တဲ့။ရှင်ကဖြစ်ပြနောက်ကမဲ့ဆိုတာလဲလိုက်နေကြတာပဲ။အိမ်မတိုင်းတဲ့ခါလဲလိုက်ကြတာပဲ။မဲလမ်းသွားတဲ့ခါကျခြေပေါ်ပင်မပူလိုက်၊ကျေလိုက်၊ပြက်လိုက်၊နာလိုက်၊ကျန်လိုက်၊ပြက်လိုက်၊ညာကရှူလိုက်ဆိုတော့ဖြစ်ပြနေမိုင်းနေတဲ့ဒကာသက်ကိလေသာရှားမညှအောင်ရှူနိုင်တဲ့ညာဟာလဲဒုံတဘတစ်မျိုးလို့မှတ်လိုက်ပါဒီဒုံတဘကကိုယ်ပိုင်ကိုယ်ဆိုင်ရှိဗလားမေးရင်မင်းတို့ပြောကြဒါပြန်လေးပါးပြည့်စုံနာလာကဩဒီဆရာဟောလို့ဒီဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးမြင်ရပြီဒါဖြင့်ငါတို့ရတဲ့တရားနဲ့ကတင်ယုဒကတဝေရီဆိုပြီးဖရာလည်းပူဇော်ပါတော့မယ်ရှ िख ုပါတော့မယ်တရားကိုလည်းငါတို့ရတဲ့တရားနဲ့ပူဇော်ပါတော့မယ်လို့ဆိုတဲ့ဒုံတစ်ပါးဟာလည်းရခဲ့အဲ့ဒါလည်းတချို့ဒကာဓမ္မတွေမှာဖြစ်ပြဆုံးလို့ဆရာသမားတွေပူဇော်တာတွေလည်းဒကာကျွဲတို့ကိုယ်တိုင်ပေါ့ဗျာဒါလေးဆုံးပြီးဒီကာလနေတော့ကတိညကကတဝေရီဆိုတဲ့တိုင်းဆရာသမားညွှန်ပြတဲ့အတိုင်းကိုကဖြစ်ပြတယ်မြင်ဖြစ်ပြတယ်မုံဖြစ်ပြတယ်ဆုံးသွားတဲ့ခါကျတော့ဩဒီတရားဘုရားကထားခဲ့ညာဆိုတဲ့ဆရာကသတိပေးကျေဇူးပြုခြင်းကြောင့်သာရင်ရရပေတယ်သူပြီးအာသရိယဂုဏ်တော့အနန္တောလည်းမလွတ်ကြပါဘူးတရားရည်နဲ့ဆိုင်ရာဆိုင်ရာဓမ္မတွေမှာပြည့်စုံကြပါလေ။ပြည့်စုံကြတာလေဆိုဒုက္ခချုပ်ရာနိဗ္ဗာန်ဆိုတာလည်းသိပြီးသား။ဒုက္ခချုပ်ရာနိဗ္ဗာန်ဆိုတာလည်းသိပြီးသားဆိုတော့ဒုက္ခချုပ်ဆိုတာခန္ဓာကိုယ်ကြီးထဲမှာဖြစ်ပြအိဋ္ဌာတွေစုနေတယ်။အဲ့ဒါဒုက္ခသစ္စာတွေပဲ။ဒီဒုက္ခသစ္စာတွေဉာဏ်ထဲမှာဒုက္ခသစ္စာလို့ပိုင်ပိုင်နေနေသိတော့ကနာကမဆွဲတော့ဖြတ်ခံတယ်ကျွေးရမှတ်တယ်လို့ထုတ်သွားဒါဩဒီဒုက္ခထုတ်တဲ့ထုတ်တာသိတဲ့ဉာဏ်ဒီဆရာသမားကြောင့်ရတာဘုရားညွန်ပြဆရာသမားကပြလို့ရတာဖြစ်လေသောကြောင့်ဒီတရားတွေနဲ့တို့ဆရာသမားပူဇော်ပါတော့မယ်ဆိုပြီးပူဇော်နိုင်တဲ့ပုဂ္ဂိုလ်တွေလည်းမနည်းလှပါဘူးအဲ့ဒါလည်းဒုံတစ်ပါးတစ်မျိုးပဲဆိုဖြင့်ဒီဒုံတစ်ပါးလည်းမရရအောင်လုပ်တာပေါ့မရသေးတဲ့ပုဂ္ဂိုလ်ကရပါသေးတဲ့ပုဂ္ဂိုလ်ကတော့ຢ່າໄດ້ຢ່າໄດ້ປູຊໍຈັນແລະສິດປານເອີ້ລະຈົ່ງດົງລະວາດຽວ5ບາບໍ່ປຽດສົມຢ່າໄດ້ບໍ່ຢ່າເອບໍ່ປຽດສົມໄດ້ແລະປົກກະຖ້າຫຼຸດວ່າປຽດສົມແລະປົກກະກະກະລິນຍຸດະກະດະເວີດີສູ່ແດ່ໃດສຍາທະມະກູທະມະແລະປູຊໍວ່າສູ່ດາກູແລະປ ્યો ໄລ່ປານအဲဒီငါးပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒီဘဝကျွတ်တန်းဝင်လို့ပါရမီပြည့်ပြီးသားပုဂ္ဂိုလ်လို့မှတ်လိုက်ပါဘုရားတဏ္ဍဘကဘုရားသာသနာနဲ့ကျုံခြင်းတဏ္ဍဘကသစ္စာဟောရတဲ့ဆရာနဲ့ရောသုံးဏဘကသစ္စာထောင်တတ်တဲ့နားနဲ့ရောလေးဏဘကဖြစ်ပြနေမဲ့ကဲ့အောင်ပြည့်နိုင်ခြင်းကျုံသေးဘူးလားဖြစ်ပြအဆုံးနဲ့နိဗ္ဗာန်နဲ့ကိုလည်းမြင်ပြန်တော့ဆရာသမားကြီးကျေးဇူးပဲဆိုပြီးသွန်နဲ့ပူဇော်ကြ၊ကွန်းနဲ့ပူဇော်ကြ၊ကျောင်းနဲ့ပူဇော်ကြ။ဒါမှဓမ္မရင်းနဲ့ပူဇော်ကြဆိုတာလည်းတကယ်ကျွေးမနှဲပါဘူး။မှန်ပါဗျာ။ဒါလည်းလည်းပူဇော်နိုင်အောင်ပူဇော်နေကြတော့ဘုန်းကြီးတို့ဓမ္မရင်းနိုင်ဒီဘုရားဘာဘုရားပါလိမ့်မလဲ။ခုမှစတာလားလို့မထူနဲ့တော့။ဒီဘုရားတောင်းခဲ့တဲ့သူပြုခဲ့တဲ့ပါရမီတွေအပြည့်စုံဖြစ်လေတော့ကြောင့်ဒီဆရာဘုန်းကြီးတာဝကရေဒီညာရအောင်ယူနိုင်ခြင်းကြောင့်ဆိုတော့ဘုရားကသူ့တာဝကတွေတော့သုံးသွားမှန်ပါဗျာသူ့တာဝကတွေကပြင်ဆွဲကြီးဆိုတော့အစသုဘယံကြီးစေပရိနိဗ္ဗာန်ဆံနေဟောတာသူ့တာဝကအဆုံးကိုရမှန်ပါဗျာပြင်ဆွဲကြီးအစသုဘယံအဆုံးအဲ့ဒါသူ့တာဝကတွေကုန်ရန်နာရီသူဆရာနဲ့သူတကာချွဲနေမယ်ဆိုတဲ့အတိုင်းသူဆရာနဲ့သူတကာတွေသူချွတ်လို့အခုဒကာဓမ္မတွေ
သူ့ဝင်နေရတဲ့သူဆိုတာကသဘောကျတယ်ဒါကြောင့်ငါတို့ဒီယခုဘဝမှာစပြီးယခုဘဝမှာအလုတ်ခွန်ဝင်ရတယ်လို့မောင်းမိလိုက်ပါနဲ့သုံးခြင်းကြောင့်၃နာမ်ပတ်နဲ့၄နာမ်ပတ်ဖြင့်ပြည့်စုံအောင်၄နာမ်ပတ်နဲ့၅နာမ်ပတ်ဖြင့်ပြည့်စုံအောင်လုံးမယ်ဆိုတဲ့စိတ်မွေးပါမှန်ပါပါ၄နာမ်ပတ်ကဓမ္မာနုဓမ္မပရိပတ်တိနော်မှန်ပါပါ၅နာမ်ပတ်ကတရားရလို့တရားနဲ့ဆရာသမားပူဇော်တာမှန်ပါပါသဘောကျမှန်ပါပါgain ဒါဖြင့်ဒကာရမတို့၄နံပါတ်နဲ့၅နံပါတ်ကိုရှင်းအောင်ပြောပြပါမယ်၄နံပါတ်နဲ့၅နံပါတ်ကိုရှင်းအောင်ပြောပြမယ်၄နံပါတ်ဒကာကျော်ရှင်းပြီဘုရားသာနာမကြုံလားသစ္စာဟောရတဲ့ဆရာနဲ့မကြုံလားထောင်ရတဲ့နာရောအဲ့ဒါကဟောကြအောင်ရှိဘူးကိုယ်တိုင်းဆုံးကိုယ်တိုင်းကျုံနေလို့ပြီးပါပြီကိုယ်တိုင်းဆုံးကိုယ်တိုင်းကျုံလို့ပြီးနေတာဘုန်းကြီးကခြားဖြစ်စက်ကြမလို့ပါဘူးဒါပြင်တင်းနဲ့သုံးကိုသိမ့်လိုက်ပါပြီ45ခြံထားပါလေဒကာရမတို့ပါခြံထားပါလေ45ခြံထားတော့လေးကိုရှင်းစွာညွန်ပြမယ်လို့ဒကာသက်ဒကာကျော်ဦးလာဘူးလို့မှတ်လိုက်စမ်းပါဓမ္မာနုဓမ္မပရိပတ်တိဆိုတဲ့ဥစ္စာကဒကာရမတို့ခန္ဓာကိုယ်ထဲမှာပဲဓမ္မတွေရှိနေတယ်။ခန္ဓာကိုယ်ထဲမှာဓမ္မတွေရှိနေ။ယုတ်ဓမ္မ၊နန္ဓမ္မတွေမရှိဘူးလား။အဲ့ဒါကိုတဲ့ဓမ္မပါပဲဆိုအနုပရိပတ်တိ။အဲ့ဒီဓမ္မကလျော်အောင်ပြန်စမ်းတာ။ကိုယ်ကအဖြစ်ပြလို့ရှိရင်လည်းဒီကညာကအဖြစ်လို့သိပါ။အပြက်ပြလို့ရှိရင်လည်းအပြက်လို့သိလို့ရှိရင်ဓမ္မအနုပရိပတ်တိသွားကြိုက်တယ်ပြတာကဓမ္မအနုပฏิပတ်တိကသေယောစွာကျင့်တာပြတာကဘာပါလိမ့်အနုပฏิပတ်တိကသေယောစွာကျင့်တယ်ဆိုတော့သေယောတယ်မလျောတယ်တခါတစ်တို့တခါကျွဲတို့ကကဲခအဖြစ်ပြရင်အဖြစ်ပဲသိပါအပြည့်ပြရင်ဟာအပြည့်ကြီးပြနေဟောအပြည့်ကြီးမုန်းရကြီးပြနေဟောမောင်ရလို့သိရမှာပဲအပြည့်ကြည့်ပြနေလို့ဥပ္ပခာထားရှိမှဆိုရင်ရောဥပ္ပခာလို့ထားသိနေရတယ်ထိုခဲ့လို့ဓမ္မနဲ့အနုပฏิပတ်တိနဲ့လျော်သွားလို့ရှိရင်လေတဲ့မဉ္ဇဏ်ပုညာရပါတယ်သဘောပါသာရံကသုတ်မှရင်ဘုဒ္ဓဘာသာတော်မှာသေးသေးချာချာလာလို့ဘုန်းကြီးတို့ဓမ္မတွေအရင်ထားပြီးဒီကရဩမြာရုပ်ဘုမပါရမီအစလိုခြင်းနေမှာသိုးသောကြောင့်ပါရမီဆုံးနေပြီဒကာဓမ္မတို့ဒါလေးသာလုပ်တော့မှန်ပါဗျာတပည့်ကြပါရမီဆုံးနေပါပြီဒါလေးသာမှန်မှန်လုပ်ပါတော့မှန်ပါဗျာအဖြစ်နဲ့အပြည့်နဲ့ကဲအောင်လုပ်မှန်ပါအပြည့်နဲ့အပြည့်နဲ့ကဲအောင်လုပ်ဒါရင်ဖြစ်ပြနဲ့အပြည့်နဲ့ကဲအောင်လုပ်မှန်ပါဗျာဒါဓမ္မနဲ့အနုပฏิပတ်တိမဖြစ်သေးဘူးလားမှန်ပါဗျာဘာလို့ဒါရေးကြည့်နော်ဒါရေးကြည့်တယ်တင်းနဲ့သုံးဟာစုကောင်းနဲ့ပြေပါလေလေးနံပါတ်ကဖြင့်ဒကာရမတို့အဖြစ်နဲ့အသိနဲ့ကဲအောင်အပြည့်နဲ့အသိနဲ့ကဲအောင်ဆိုတော့ဓမ္မာနုဓမ္မပฏิပတ်တိကကိုယ်တိုင်လုပ်ယူရမှာဖြစ်ပါဘူးကိုယ်တိုင်လုပ်ယူရမှာကိုဘုရားစီသွားတောင်းလို့လည်းမရဘူးတကိုယ်ကြီးဓမ္မာကြီးစီသွားတောင်းလို့မရဘူးဒါပြန်ကိုယ်တိုင်လုပ်ရမယ်လုပ်ပြီ၄နံပါကိုယ်တိုင်လုပ်ရမယ်လုပ်က၄နံပါပါဗျာညာတရားဓမ္မတွေဩဒါလေးတစ်ချက်မရသေးတဲ့ပုဂ္ဂိုလ်ကအပြည့်နဲ့အသိနဲ့ကဲအောင်လုပ်ရမှာပါလားအပြည့်နဲ့အသိနဲ့ကဲအောင်ပြည့်ပြည့်နဲ့အသိနဲ့ကဲအောင်ဒီလုပ်ရမယ်လုပ်ကနံပါတ်ဘယ်လောက်ပါလိမ့်၄နံပါတ်လို့ဆိုတော့ခါကျွဲတော့ဒီ၄နံပါတ်နဲ့ပြည့်စုံမှုဟာဖြင့်ဘုန်းကြီးကဘာမှမတတ်နိုင်ပါဘူး။ဘုန်းကြီးကဘာမှမတတ်နိုင်ပါဘူးဒီကရမ။မှန်ပါဘူး။ခင်ဗျားတို့ကိုယ်တိုင်အခြေချကဲ့အောင်လုပ်ရမှာ။မှန်ပါဘူး။တပည့်ကြ။မှန်ပါဘူး။ဆရာပေးလို့ရတာလားကိုယ်တိုင်လုပ်ယူရမှာလား။ကိုယ်တိုင်လုပ်ယူပါ။အဲ၄နံပါတ်ကိုယ်တိုင်လုပ်ယူလို့ရှိရင်ကိုယ်တိုင်ပြည့်ပါလိမ့်မယ်။မှန်ပါဘူး။တပည့်ကြ။မှန်ပါဘူး။ဒါရင်ဒါဖြင့်လေးနံပါတ်ဘာပါလိမ့်မလဲလို့ဆိုတော့ထောက်ဖယ်ပြောပါအောင်မယ်ဒကာရမတို့ခန္ဓာကိုယ်ထဲမှာအိတ်ရှင်တဲ့စိတ်ကလေးပေါ်လာ
ပေါ်လာရင်ပေါ်လာပြီလို့သိတယ်အိတ်ရှင်တဲ့စိတ်လေးပြတ်သွားရင်တော့ပြတ်သွားပြီတော့သိတော့အင်းသံဃိတ္တစိတ်တံသံဃိတ္တစိတ်တံဒီဗဇာနာတိပါဠိတော်ရဲ့ဝင်ပေါ်သံဃိတ္တစိတ်တံသံဃိတ္တစိတ်ကိုဝါသီနာမိတ္တစိတ်ကိုသံဃိတ္တစိတ်တံဒီသီနာမိတ္တစိတ်ရှင်းဘူးဝါပြည့်ဆိုရင်ဗဇာနာတိသိအောင်လုပ်ပါဆိုတော့ရကြေစိတ်တန်ဥပဒါတတိယချံဟောတဲ့တည်းမကိုက်ဘူးသိအောင်လုပ်ပါနော်အိတ်ရှင်တဲ့စကလေးကိုလည်းအိတ်ရှင်တယ်လို့သိအောင်လုပ်အိတ်ရှင်တဲ့စကလေးပြတ်သွားရင်ရောပြတ်သွားပြီလို့သိအောင်လုပ်ပါပြန်နေတဲ့စကလေးပြစ်လာရင်ရောပြန်နေတဲ့စိတ်ပြစ်လာပြီလို့သိအောင်လုပ်ပါပြန်နေတဲ့စကလေးကပျောက်သွားပြန်ရင်ရောပြီးတော့ဓမ္မနဲ့အနုပฏิပတ္တိနဲ့သွားခိုက်ဖြစ်ပေါ်တဲ့ကဓမ္မဖြစ်ပေါ်တိုင်းသိတာကအနုပฏิပတ္တိသဘောကျဖြစ်ပေါ်တာကဖြစ်ပေါ်တဲ့တိုင်းသိတာကအဲဓမ္မနုဓမ္မပฏิပတ္တိဆိုတာဒါပါပဲလေးနံပါတ်ကဘာပါလဲဓမ္မနုဓမ္မပฏิပတ္တိဆိုတော့စာလို့တော့ဒကာကျဲရှုပ်အခုသေချာပြတော့အဖြစ်နဲ့အသိနဲ့ကြရမယ်အပြက်နဲ့ဖြစ်ပြန်နဲ့အသိနဲ့ကြိုက်သွားလို့ရှင်းဖြင့်ဖြစ်ပြဲမဲမရသေးဘူးနဲ့အင်းဖြစ်ပြန်နဲ့မဲကြိုက်သွားတော့ဟိုဒကာဓမ္မတွေဒီဖြစ်ပြန်နဲ့မဲကြိုက်တာဘာကျေးဇူးများတော့လို့မေးဖို့မလိုဘူးလားမလိုပါဘူး gain ဒါဖြင့်ရှင်းနာမိတ်တာအိတ်ချင်တဲ့စိတ်ကလေးကဒေါသကြောင့်လည်းအိတ်ချင်တယ်ရှိတယ်နော်အိတ်ချင်တဲ့လောဘကြောင့်ဖြစ်တာလည်းရှိတယ်။သီနာမိတ်တံပြန်သောသူသောတင်္ဂရိကစိတ်တွေသူ့လိုဆိုသောကြောင့်သီနာမိတ်ဖြစ်နိုင်တဲ့ဆေးက၅စိတ်ရှိ။ဒေါသကြောင့်လည်းအိတ်ချင်တာရှိတယ်။အိတ်ချင်တာကျုပ်စိတ်ကိုပြည့်နေတာပဲဆိုတာဘာမှမလာဘူး။ကျုပ်ပြန်အိတ်တာအိတ်ချင်တော့တာပဲလို့လေပြေသူပြောတာဘာမှရှိဘူး။ဒါကြောင့်ဒကာဓမ္မတို့အိတ်ချင်တာဒေါသကြောင့်လည်းအိတ်ချင်တယ်အဲ့ဒါလေးကိုလည်းဖြစ်ပြသိပါလောဘကြောင့်လည်းအိတ်ရှင်တဲ့ဒါရောဒါဖြင့်အိတ်ရှင်တဲ့တရားကလောဘဒေါသဖြစ်ပြသိတာကမဲ့ဆိုတော့လောဘနောက်ကလည်းလောဘတဏ္ဏနောက်ကလည်းဥပါဒံကံနာသေးဥပါဒံလည်းမလာဘူးကံရောဇာတိသရမရဏတွေရောဩော်ဒီလိုရှုလိုက်တော့ဒကာဓမ္မတို့တော့ခေါင်းကပြောခဲ့တယ်ဥပါဒံ၄ကံ၄ချုပ်သဘောကျဇာတိသရမရဏတွေရောအိုးဝတ်တည်ပြသွားတာပါလားကိလေသာဝကမ္မဝမပြဘူးလားဥပါဒံကကိလေသာဝကံကနောက်ခန္ဓာကြီးကဝိပါကဝဇာတိကြီးကဘာပါလဲဒါပြန်ဝတ်ချုပ်မသွားဘူးအော်ဒါဖြင့်ဒကာဓမ္မတို့ဓမ္မနုဓမ္မပฏิပတ်တိအလုဟာဝတ်ကျွတ်တဲ့အလုဓမ္မနုဓမ္မပฏิပတ်တိအလုဟာဘာပါလဲဝတ်ကျွတ်တဲ့အလုဆိုတာသေချာကြ gain ဒါဖြင့်အဲ့ဒါကတော့ဖြင့်ဒီဒုံလဘာထဲမှာကိုယ်တိုင်းပွားယူရမယ်ကိုယ်တိုင်းရှုယူရမယ်ဒုံလဘာလို့ဖွင့်လိုက်ကြအောင်သဘောပါအင်္ဂုတ္တပါဠိတော်မှာလာသည်အင်္ဂုတ္တပါဠိတော်မှာလာသည်ဆိုတော့ဩအလုံးတရားမပါရင်တခါကျွေရေပြိဿသမုပ္ပါမပြတ်ပါဘူးမပြတ်လို့ရှိရင်ကိလေသာဝင်တဲ့ကမ္မဝဝိပါကဝဆိုတော့ဝသုံးပါဥပါဝမပေါ်ဘူးရှင်းကြဒါဖြင့်ကိလေသာဝင်ချုပ်လို့ကမ္မဝကလည်းမချုပ်လားလေကမ္မဝချုပ်လို့ဝိပါကဝကဝတ်ကြတာရေဝတ်သုံးပါးရေကျွတ်ရာလွတ်ရာငြိမ်းရာသိမ်းရာဘာခေါ်ကြ။အော်ဒါပြန်ဓမ္မနုဓမ္မပฏิပတ်တိအလုဟာဒကာဓမ္မတို့သိတဲ့တိုင်းနဲ့လောကုတ္တရာမက်ဝန်းနဲ့ပေါ်လာတယ်ပေါ်လာတယ်လျှော်ပါတယ်ဆိုတာရှင်းပါ။ရှင်းပါဗျာ။လောကုတ္တရာမက်ပုပ္ပဘာဂမက်မပေါ်လာဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီလေးနံပါတ်အဖြစ်ထူထောင်နိုင်မရဘူးလေးနံပါတ်ဘာပါလဲလေးနံပါတ်ကကိုယ်ရင်လို့ယူပါ
ဒီနံပါတ်ကဘာပါလဲကိုယ်တိုင်လုပ်ယူရမယ်ဆိုတော့ဘယ်လိုလုပ်အောင်မှာတော့ဆိုတော့အဖြစ်နဲ့မင်းနဲ့ကိုက်ပြစီအပြည့်နဲ့ဖြစ်ပြန်နဲ့ဒါဓမ္မနုဓမ္မဝိပတ္တိအလုံးဆိုတာဒကာကျွဲတို့ဒကာသစ်တို့ဥလာဘူးတို့သိချာပါဘူးသိချာပါဘူးအဲ့ဒီမှာအင်္ဂုတ္တပါဠိတော်ကပဲတခါသတိပေးလိုက်ပြန်ဘွာတဲ့မင်းတို့တရားဓမ္မတွေဖြစ်ပြနေမင်းနဲ့ကြိုက်ကြတော့သဘောကျပါပြီတဲ့ဒါဓမ္မနုဓမ္မပရိပတ်တိအလုပ်ပန်းပါတယ်သို့ရရင်ကိလေသာရှားရှားပြီးမှဖြစ်တာကတော့သောသွားရရင်ကိလေသာရှားဝယ်ပြီးမှအော်မရှိဘူးလို့ပြတ်တာသိတော့ကိလေသာရှားမခုဘူးလားအဲ့ဒီကိလေသာရှားခွင့်ကြားလိုက်မကွာကိလေသာရှားခွင့်ကိလေသာရှားမဖို့ဘူးဆိုလို့ရှိရင်လည်းခொနည်းနဲ့ရတယ်ကိလေသာရှားမဖို့ရင်အိုးတခါကြွေကိလေသာရှားဆိုတဲ့ဓာတ်ချက်ကတည်ပြင်းမှာခொနည်းနဲ့ရမှာခொနလဖြစ်ခြင်းဖြစ်သွားခொနနည်းကိုဘာကြောင့်ပါလဲဒါဖြင့်အားလုံးခွင့်ရတဲ့ဓမ္မတွေဟေးကိလေသာမင်းရှားဖို့လို့ရှိရင်ဖြင့်ဒုက္ခသိမှုအရေးအဝေးတာပဲကွမင်းတော့ရားကိုယ်ကိုမကံဘူးဆိုပြီးဝရိယလေးပြင်းပေးဝရိယလေးပြင်းနေတာနာလောက်ပဲလိုက်မယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ပထမနိဗ္ဗာန်ဆိုတဲ့သောတာပန်မြင်တဲ့နိဗ္ဗာန်မကြခင်ရပါဘူးဒါဖြင့်ဖြစ်ပြနေမင်းနဲ့ကြိုက်တဲ့ကြိုက်အောင်လုပ်ပါဆိုတာနံပါတ်ဘလောက်ပါလဲဒါတော့ဖြစ်ပြနေမင်းနဲ့ကိုင်းနေပြီဗျာဆိုလို့ရှိရင်ခொနည်းအတွင်းရဟာမကြိုက်ဘူးဗျာတပည့်တော်ကဒီကြားရင်ဣဒ္ဓမေရဝင်လာတယ်မသိဘူးလောဘတွေဝင်လာတယ်မသိဘူးတခါတည်းဒေါသတွေလည်းဝင်လာတာလည်းမသိဘူးဗျာဖြစ်ပြက်ကိုအဝေးကြီးကလမ်းရှုနေရတယ်ဆိုလို့ရှိရင်ဖြင့်ကြာပါလိမ့်မယ်ခொနည်းကမှခொနည်းဖြင့်ခொနည်းဖြစ်ခြင်းဖြစ်သွားမှာသဘောပါဒါဖြင့်ကိုရေးကိုသိတဲ့ဒကာဓမ္မတွေဖြစ်ခဲ့ပါမူကခொနည်းနဲ့အပေလေးပါးကပြေအောင်ကိလေသာဖြင့်ရှားကိုမခံဘူးกว่าဆိုလို့ရှိရင်လည်းမနဲ့အထုတ်ညံ့နေရပါလိမ့်မယ်မနဲ့အထုတ်ရင်ညံ့နေရပါလိမ့်မယ်ဆိုတာသေသေးချာချာမှတ်ပါဒါဖြင့်လေးနံပါတ်ဒကာသစ်တော်တော်ရေးကြည့်နေပါဦးလားဘူပါတဲ့လေးနံပါတ်အလုံးရေးကြည့်တယ်ဆိုတာပေါ်လာကြ။ဟုတ်ပါဘူး။အဲ့တော့ခမရတို့ခန္ဓာကိုယ်ကြီးအိုဘေးနာဘေးသေဘေးတွေသိမ့်ခြင်းတယ်။အပေဘေးတွေကိုတပည့်တော်ဖြင့်ဗျာသုတေမရေပယ်ရောက်အောင်အကြောက်ဆုံးမှာပဲ။ဆိုလို့ရှိရင်ဖြင့်ဖြစ်ပြနေမဲ့နဲ့ရှားတဲ့ကိလေသာရှားမညှက်ရအောင်။ဖြစ်ပြမဲ့ဖြစ်ပြမဲ့ဒကာကျွဲကဲအောင်လုပ်ပါ။ဟုတ်ပါဘူး။ဒီလိုဆိုရင်မြအိုဘေးနာဘေးနောက်လာမဲ့အိုဘေးနာဘေးတွေလည်းသိမ့်ပြီးသားကြပါလေ။ဟုတ်ပါဘူး။အပေလေးတွေကိုအဲ့တော့ဒါရေးကဝန်မလေးပြပါနဲ့လို့သတိပေးလိုက်ပါဘုရားကဲလေးနံပါတ်အလုတ်ချမ်းတော်ဘုရားဘုရားဘယ်နဲ့တက်နံပါတ်ဆူတော်မဲ့ပြပါလေနှစ်နံပါတ်သုံးနံပါတ်လေးနံပါတ်ကြတော့ကိုယ်ပိုင်လုံးမှပြည့်ပြီလေးနံပါတ်ကြတော့ကိုယ်ပိုင်လုံးမှပြည့်ပြီလို့ဘုန်းကြီးတရားဓမ္မတွေသိချာမှတ်ပါရရရတဲ့နေရာနဲ့ရရချင်းဟောတာလေးဖြစ်ပေါ်လာတာဟောပြောက်သွားပြီဒါလေးကပြည့်သွားတာပဲချက်ချင်းလာတကသက်နောက်ကလိုက်ပါမှန်ပါပါကိလေသာရှားဝင်နေတယ်မှန်ပါပါကိလေသာရှားဝင်လို့ရှိရင်ပရိစ္ဆေသမုပ္ပါကဘယ်နေနေလဲမှန်ပါပါပြတ်သွားတော့ပရိစ္ဆေသမုပ္ပါပြတ်သွားတာဒီနိရောဓသစ္စာမှန်ပါပါပရိစ္ဆေသမုပ္ပါပြတ်တာဒီမှန်ပါပါဒါဖြင့်နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ဒကာကျွဲမဲ့ဝင်လိုက်လို့ရှိရင်နိရောဓသစ္စာပေါ်လာတယ်ဟုတ်ပါဘူးဖြစ်ပြကဒုက္ခသစ္စာမက္ကသမုဒိယသစ္စာတဏှာဥပါဒံဆိုတဲ့ပရိစ္ဆေသမုပ္ပါပြတ်တာကသမုဒိယချုပ်တာနောက်ဇာတိဇရာမလာရာကခန္ဓာမရှိတဲ့အခါမှာရတဲ့နိဗ္ဗာန်ဆိုတဲ့နိရောဓသစ္စာဆိုတော့ကြိုက်နေဘူးလားအဲ့ဒါရင်နာရဗန္နာရမြာဩငါတို့တောင်းဝန်ပါပါလိမ့်မလဲဆိုတော့ယနေ့ဆုံးဖြတ်ချက်ချပါငါတို့တောင်းဝန်ပါပါလိမ့်နင်းနံပါနင်းနံပါဘာနဲ့ဘာကြိုက်ရမှာပါလိမ့်
်ပါဘုရားအဲအပြင်းနဲ့မနဲ့ကဲအပြင်းနဲ့မနဲ့ပါဘုရားပြင်းပြင်းတစ်ခုနဲ့မနဲ့ပါဘုရားဒါတကကျွယ်လေးနံပါပြည့်စုံဓမ္မနုဓမ္မပฏิပတ်တိဖြစ်သေးဘူးလားဖြစ်ပါဘုရားကောင်းပြီလေးနံပါအပြင်းအားလုံးဘုန်းကြီးတို့ဒကာဓမ္မတွေသူတော်နဲ့ရတယ်အလုံးမဟုတ်ဘူးပွားများယူမှရတဲ့အလုံးလို့သိသိချာချာမှတ်ပါမှန်ပါဗျာသူတောင်းနေရတဲ့အလုံးမဟုတ်ဘူးမှန်ပါဗျာဘယ်လိုပါလိမ့်လဲပွားများယူမှရမယ်လို့ဆိုတာအာရုံဒကာဓမ္မတွေလေးလေးစွတ်စွတ်ကြီးမှတ်လိုက်ချင်ပါမှန်ပါဗျာနင့်မလို့ရှိရင်ခင်ဗျားတို့ကဖျားစီတော့နဘူးအစားကွက်ကောက်မှာမှန်ပါဗျာနဘူးအစားပဲလို့ကတ်တတ်တုံးမေးတော့ဘုန်းဖျားကြီးသွားလိုက်နိနာနီးတဲ့ဖျားတွေသွားလိုက်ဘုဘဝတူတူနဲ့မက်ဖို့ရပါလေခရားအမှန်မက်ကိုခရားကပေးနိုင်ကြလို့လူမက်ကိုခရားကပေးနိုင်လားမိရာနှီးတာပေးနိုင်လားအဲနေနံပါလုံးกว่าပြင်းပြင်းနဲ့မက်နဲ့ကဲအောင်ကိုယ်ရှိလို့ရှင်ကိုရှိတဲ့အာဒီမက်ပဲသဘောကျဒါဖြင့်ခရားပေးနိုင်တာကဟုတ်ပါရဲ့လားခရားဘာမှပေးနိုင်မဉ္ဇဏ်ဘုံညာကိုပေးနိုင်ဘူးမဉ္ဇဏ်ဘုံညာလုံနည်းကိုပေးနိုင်ပါဘုရားတပည့်ကြအကယ်ဘုရားခင်ကိုယ်တော်မြတ်ကြီးသည်မဉ္ဇဏ်ဘုံညာကိုပေးနိုင်မယ်ဆိုရင်ရာဟုလာကိုအရင်ပေးရမပေးနိုင်တဲ့ရာဟုလာရဲ့ဓာတိဘာနဲ့ရှုกว่าဖြစ်ပြတဲ့မဉ္ဇဏ်ကဲအောင်လုံกว่าဟောဒါကြကျပေးနိုင်လို့ပြောတာဒါမပေးနိုင်လို့နှီးပေးတာလားပေါ်သေးဘူးလားဒါကရာဟုနောဝါရသုံးဒါကြတဲ့မရှိဘူးလားမရှိပါဘူးဗျာ။ရဟူလာဆုံးမတဲ့သုံးရဟူလာနိဗ္ဗာန်ဝင်တဲ့ဤပေးတဲ့သုံးသဘောပါရဲ့။မှန်ပါဗျာ။ဒါဖြင့်ဘုရားရှင်မဲ့ညာဖုန်ညာကိုရော့အင်းလို့ပေးနိုင်တာလားဤပဲပေးနိုင်။ဤပဲပေးနိုင်ပါဗျာ။အဲ့ဒါခင်ဗျားတို့ကဤပေးနိုင်တဲ့ကိုရောကြီးကိုတက်ရိုက်ပေးပါလို့သွားတောင်းလို့ရှင်စီနဲ့မကန်လိုက်တာတမဲဆံ။မှန်ပါဗျာ။ရောက်ကုန်ရတယ်ရနိုင်မှာအဲနှီးပေးတာလုပ်ယူကြပါသဘောပါကြရှင်းပြီနော်ရှင်းပါပြီဒီလိုရှိခိုးဉာဏ်တော်ကလည်းရှင်ပြရှိခိုးကုသိုလ်ကုမြမန်းကဘရဝရတဲ့ဘုဘဝတော်နဲ့မတ်ဖို့ရရတဲ့မတ်ဖို့နှီးပေးရတဲ့ဆရာမတ်ဖို့အားထုတ်နိုင်တဲ့ဉာဏ်ကိုသာရပါလို့ဆိုရင်တော်သေးဘူးဘုရားပြန်ဘုဘဝတော်နဲ့မတ်ဖို့ပေးသနာတော်မူပါရှင်လည်းရကုန်မရဘူးစိတ်ပဲချက်ရနိုင်မှာမလားရနိုင်ပါဘူးပေါ်ကြမလားပေါ်ပါဘူးတော့မေးတာဖြင့်လင်းလံဘက်ကအာရုံကအရမတွေသိစေခြင်းလုံးလို့ထပ်ပြန်ကြလေလေပြောပါမှန်ပါဘူးသိစေခြင်းလုံးလို့ထပ်ပြန်ကြလေလေပြောတော့အဖြစ်နဲ့အမဲ့နဲ့ကောအပြည့်နဲ့အပြည့်ရှိလို့အပြည့်သိရင်မလျော်ဘူးလားမလျော်ပါဘူးအဖြစ်ရှိလို့အဖြစ်သိရင်မလျော်ပါဘူးဖြစ်ပြစီလို့ဖြစ်ပြသိရင်အဲတော့ဓမ္မနဲ့အနုဓမ္မဆိုတဲ့အတိုင်းဓမ္မနုဓမ္မပฏิပတ်တိဓမ္မကဖြစ်ပြအနုပฏิပတ်တိကတကယ်မဲ့ဆိုညာတော့လေလျော်ဖြစ်နေမယ်မိစ္ဆာမဲ့မဟုတ်ဘူးกว่าလျော်ဖြစ်နေမဲ့กว่าလို့ဆိုတော့မပေါ်လာသေးဘူးအဲဒါကြောင့်ဒါပါဟောနေတာပါလေမလို့ဆိုတော့အလုံးစင်ဟောနေတယ်လို့ဥလာကုသိုလ်တရားကျွယ်တို့ကမှတ်လိုက်ချမ်းပါမှန်ပါဗျာဒါအာရုံတရားနာရတဲ့ပုဂ္ဂိုလ်တွေလူသစ်တွေပါပြိတ္တကာလနေတော့ကြောင်းအလုံးစင်ကိုရှေ့ပိုင်းမှာနေရင်ပြေးမှန်ပါဗျာတပည့်တွေတို့ဘာများလောက်ပါဘာတုံးလို့မမေးနဲ့မှန်ပါဗျာခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးရှိနောက်ပါးစလုံးကတွေ့ရတာရှိစိတ်တန်နဲ့ပြက်တာမှတော့ဘာမှမရှိဘာလဲရှိတယ်ဒါနဲ့ပြင်းနဲ့မင်းနဲ့ကဲအောင်လို့အပြင်းနဲ့အသင်းနဲ့ကဲအောင်အပြင်းနဲ့အသင်းနဲ့ကဲအောင်ဖြစ်ပြနှစ်ခုနဲ့အသင်းနဲ့ကဲအောင်အဲ့ဒီကဲလို့လှုပ်လိုက်လို့ရှင်းမရမရှိပါဘူးဒကာကျွယ်သဘောပါပါပါအားလုံးဒကာဓမ္မတွေသဘောပါဒီတိုင်းပြန်သွားမှများစိုးရိမ်လိုက်တာဒီတိုင်းပြန်သွားမှများဒကာဓမ္မတွေညီကောင်မမေမိပါတယ်မို့စိုးရိမ်မှန်ပါဗျာ။ဩနာရနာခဲ့ရတာပဲသူလင်းနံပါနားမလဲဘူး။လင်းနံပါနားမလဲရင်ကိုကျိုးနေပြီမှတ်ပြီ။မှန်ပါဗျာ။လင်းနံပါသိရည်ကြီး။မှန်ပါဗျာ။လင်းနံပါထူတော်နဲ့ပြည့်တယ်။မှန်ပါဗျာ။နှစ်နံပါမှန်ပါဗျာ။သုံးနံပါမှန်ပါဗျာ။လင်းနံပါကိုယ်တိုင်သိအပြတ်မရဘူး။မှန်ပါဗျာ။လင်းနံပါကကို
ိုယ်ရင်ကြက်မှရမယ်လို့ကိုခမားတို့ထူတောင်းပြီးတကလာယူနေလို့ရှိရင်ချိန်သာကြာရမယ်မရဘူးဆိုပါဘူးလားဆိုပါဘူးအေးဒါကြောင့်တကယ်ကျွေးအားလုံးနဲ့တိုက်တော့မှာနော်လေးနံပါတ်ကိုပฏิသေးတဲ့ပုဂ္ဂိုလ်များလည်းတယောက်တယောက်ဝါရဖြတ်ညာပါလေးနံပါတ်ဆိုတာတရားမဟုတ်ဝေးလို့ဆရာဘုန်းကြီးဟောနေတာကခန္ဓာကိုယ်ထဲမှာဖြစ်တယ်ပြက်တာရှိတဲ့အဲ့ဒီအဖြစ်နဲ့အသိနဲ့ကဲအောင်လို့ဟောမှာဟိအပြက်နဲ့အသိနဲ့အဲ့ဒီလိုလေဆံရဆံရတွေသင်ပေးလိုက်လို့ရှိရင်ဖြင့်ပရိစ္ဆာသမုပ္ပါဒ်ဆက်ရကြည့်ရမက်ကဖြတ်ချလိုက်မှန်ပါဗျာပရိစ္ဆာသမုပ္ပါဒ်ဆက်ရကိုဘယ်သူကဖြတ်ပါလဲမှန်ပါဗျာမက်ဆိုတာအသိပဲအဲ့ဒီအသိကဖြတ်ချလိုက်တယ်လို့ဘုန်းကြီးတရားဓမ္မတွေလေးလေးစောစောမှတ်လိုက်ပါမှန်ပါဗျာကဲလေးနံပါတ်ကျင်းတတ်ကြမှန်ပါဗျာငန်းနံပါတ်ပြောပါတော့မယ်ငါနံပါတ်ကကတိညုတကတဝေဒီသူကျေစုသိရမယ်သူကျေစုသိတယ်ဆိုတော့သူပြောတာနားထောင်လို့ကိုယ်ဖိုးရံရမှာသူကျေစုသိမှာပေါ့ရှင်းမလားရှင်းပါပါသူပြောတာနားထောင်လို့ကိုယ်ကျေစုခံရတော့ကျေစုခံစားတော့မှဩသူကျေစုသိရမှာပဲကတဝေဒီဆိုတော့သူကပြုတ်ထားတာရှိတော့ကတိညုတသူပြုတ်ထားတာရှိတော့ကတဝေဒီဆိုတော့ကိုယ်ကကျေစုတော့ပြန်ဖို့လို့ဟာကိုယ်ရေးပြန်တယ်ဆိုတော့သိအဲ့တော့ဒကာဓမ္မတွေ၄နံပါတ်တက်၅နံပါတ်ကပုံမူပြီးတဲ့ကာလခါရေးကြည့်ပြန်တယ်၄နံပါတ်တက်၅နံပါတ်ကပုံမူရေးကြည့်လာတယ်ဆိုတော့၅နံပါတ်ကျတော့ဟိုးတဲ့အရင်တုန်းကတော့အဖြစ်နဲ့အသိနဲ့ကိုက်ပြီးရောအပြည့်နဲ့အသိနဲ့ကိုက်ရင်ပြီးရော၄နံပါတ်ကပြီးတယ်နော်ဖြစ်ပြနဲ့အသိနဲ့ကိုက်ရင်ရောပြီးပါလားငါးနံပါတ်ကြတော့ညံထည့်ရမယ်ဒါကြောင့်ညံနာငါးနံပါတ်ကြတော့ဗါတဲ့ညံထည့်ရမယ်တဲ့ဂါရမတွေသိချင်မှတ်ပါညံထည့်ရမယ်ဆိုတော့ဧဝမေတ္တသာကေဝရသဒုက္ခခန္ဓာသာသမုဒိယောဟောတိလို့ဘုရားကပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးချုံးဟောလိုက်တော့အဖြစ်ဟူ၍ဒုက္ခသစ္စာကွာအဖြစ်ဟူ၍ဒုက္ခသစ္စာကွာဒါဖြင့်ဝေဒနာဖြစ်လာရင်လည်းဖြစ်သေးပါပါလေ။ဧဝမေတ္တသာကေဝရသဒုက္ခခန္ဓာသနိရောဓဟောတိဆိုတော့အချုပ်ဟူသည်ဒုက္ခချုပ်။အဖြစ်ဟူသည်အပြက်ဟူသည်အဖြစ်ဟူသည်အပြက်ဟူသည်အဲရှုရရှုရဲကဩငါရှုနေတဲ့ဖြစ်ကလေးရတယ်ဒုက္ခသစ္စာပါလား။ငါရှုနေတဲ့ဖြစ်ကလေးရတယ်ငါရှုနေတဲ့ဖြစ်ကလေးရလဲငါရှုနေတဲ့ဖြစ်ကလေးရလဲအဲဖြစ်တာလဲဒုက္ခပြစ်တာလဲဒုက္ခလို့လေးနာမနဲ့ရှုပါငါနာမနဲ့ရှုပါနော်ငါနာမနဲ့ဘယ်လိုရှုကြမလဲပြစ်တာလဲဒုက္ခသစ္စာပြစ်တာလဲဒုက္ခသစ္စာလို့ရှုနေပြစ်တာလဲပြစ်တာလဲရှုပေရှုပေရှုပေတရားဓမ္မတို့အဲ့ဒီလေရှုပါများပြီးခါလာလာတော့အဲဒုက္ခသစ္စာကိုဘာဝိတ္တကိစ္စနဲ့မဘာဝိတ္တကိစ္စနဲ့ပွားများနေရင်မှတ်တမ်းနဲ့ကိလေသာအသေးတွေဖန်းချုပ်ဝင်နေရှိတဲ့ကိလေသာအသေးတွေဟာအဝိဇ္ဇာဥပ္ပန်နေပါတော့ကိလေသာအသေးတွေဝိဇ္ဇာဥပ္ပန္နပါသွားတဲ့ခါကျတော့မှအဲ့ဒါလည်းပါပါရောတဲ့ဒကာဓမ္မတို့ဖြစ်ဒုက္ခပြဒုက္ခရှင်ရင်းမှတန်းနေရှာမတွေ့ဘူးဘာတွေချုပ်သွားပါလိမ့်ဒုက္ခချုပ်သွားပြီဒကာဓမ္မတို့ဘာတွေချုပ်သွားပါလိမ့်ဒုက္ခတွေချုပ်သွားပြီသဘောပါကြဘယ်နဲ့ကြောင့်ဒီဒုက္ခတွေချုပ်သွားပါလိမ့်မလို့လို့မေးတဲ့ခါကျတော့မှအရင်တော့ကိလေသာအစေးမချောက်လို့မချုပ်ဘူးအဝိဇ္ဇာဥပ္ပမပါလို့မချုပ်တာအခုတော့ပြန်ပွားပါများတဲ့တွင်ဒီညာကကိလေသာအစေးကိုလည်းချောက်စေအဝိဇ္ဇာဥပ္ပကိုလည်းပါစေသောကြောင့်ဘုန်းကြီးတို့တရားဓမ္မတွေတန်တန်မှာအဝိဇ္ဇာကပါတဏှာကအစေးကချောက်အဲ့ဒါကြောင့်ခြေပိုင်းမှာရှိတဲ့ဖြစ်ဒုက္ခပြဒုက္ခတွေတဏှာနဲ့မသာရဝိဇ္ဇာညာနဲ့လည်းထိုးသွင်းပြီးပိုင်းပိုင်းခြားခြားသိတဲ့အတွက်ချုပ်သွားပါတယ်
မချုပ်သေးဘူးဒါနဲ့ချုပ်သွားတာဘာသစ္စာချုပ်သွားတာသိတာကအဲ့ဒီမဲ့ခင်7ပါးလာပြည့်ဒါ3နာမတုံးကတော့မဲ့ခင်5ပါးအဲ4နာမမှာမဲ့ခင်5ပါးနာနာမဒုက္ခချုပ်တာမြင်တော့မဲ့ခင်7ပါးလို့မှတ်လို့ရှင်းမဲ့ခင်7ပါးရတော့မပြီးဖိုလာတာပါဖိုပြီးတိစ္ဆကနာလာတာပါပဲတပည့်ကြမပြီးပါလာဖိုပြီးပါလာအဲ့ဒါဘာပဲလာတာမဲ့ကလည်းချုပ်တာမြင်တာပဲဖိုကလည်းတိစ္ဆကနာကဒီလက္ခဏာလေချုပ်တာရှင်ရှင်လို့ချုပ်တာမြင်တာပဲဆိုတော့ချုပ်နေပြီချုပ်နေပြီချုပ်နေပြီလို့သိနေပါဩဒုက္ခချုပ်တာဆိုတာဒါပဲဒုက္ခချုပ်တာဆိုတာဒါပဲလို့သိတော့ဒုက္ခချုပ်တာနိဗ္ဗာန်သိတာမဉ္ဇဉ်ဖူဉ္ဇဉ်ပြစ္ဆကနာညာဒုက္ခချုပ်တာကနိဗ္ဗာန်ဟုတ်လားသိတာမဉ္ဇဉ်ထပ်ပြန်သေးတာဘုညာသင်္ခေတာပြစ္ဆကနာညာသဘောပါကြအဲ့ဒီလိုဒီညာလေးလောင်တရားကျော်တို့ကလှုပ်လိုက်တော့ခိုင်းအလုတ်ခွန်ကထားလိုက်တာပေါ့ဗျာထားလိုက်တော့ကိုယ့်ဟာကိုယဉ်နှဲမှလည်းအေးတယ်ယဉ်နှဲမှလည်းအေးတော့ဒုက္ခတွေကလည်းရှားမလို့ယဉ်နှဲအေးတော့ကိလေသာဘူးတွေငြိမ်းသွားလို့ဒိဋ္ဌိဝိသေစာကိလေသာဘူးတွေငြိမ်းသွားလို့ဘာကြ။အဲခြေဒုက္ခတွေချုပ်သွားတာဒုက္ခပိုင်ပိုင်နေနေသိတာနဲ့ဒုက္ခခင်ထွယ်တဲ့ကိလေသာတွေကလည်းချုပ်အဝိဇ္ဇာဥက္ကုဏ်တွေကလည်းပါသွားလို့ချုပ်သွားရှာ။မှန်ပါဗျာ။ဘာကြ။ဒီကဲတော့ချုပ်သွားတဲ့အခါကျတော့ဖြင့်ဒီတိုင်းပဲခန္ဓာကိုရှားမနေတဲ့ယောဂီပုဂ္ဂိုလ်ကရွှေမှတ်တမ်းတယ်။အော်ဒုက္ခချုပ်တာဆိုတာဒါပဲ။ဒုက္ခချုပ်တာဆိုတာဒါပဲလို့ရှင်းရှင်းမှန်နေပါ။မှန်ပါဗျာ။ဘာကြ။ခန္ဓာရှားပါလားဒါဒီနေရာလေးကြည့်ပြီးဆင်ခြင်နေရာမှာဆင်ခြင်ပြီ5မိနစ်ရရ3မိနစ်ရရ10မိနစ်ရရဆင်ခြင်နေလိုက်တာပေါ့ဆင်ခြင်ရတာမှခန္ဓာကိုယ်ကလည်းပေါ့သွားထားတဲ့အခါပေါ့သွားဘာမှမသိလားမှမသိဘူးအင်းခန္ဓာကိုယ်ကပေါ့ပါပြီးဒီကလာသွားတယ်ယင်းထဲကလည်းအေးပြီးဒီကလာနေတော့ဩတာဖရာကျေစုဆရာသမားကျေစုဆိုပြီးပြန်ပြီးတခါကျော်ဝှ့ချပြန်မှန်ပါဗျာအဲ့ဒါသူပြုတ်ထားတဲ့ဤကြောင့်ကိုကပြန်ပြီးဝှ့ချတာကကတဝီရီလို့ခေါ်လိုက်မှန်ပါဗျာဆရာသမားကျေစုပြုတ်တာကတင်ညူတာမှန်ပါဗျာတပည့်ဆရာသမားကျေစုပြုတ်တာကကတင်ညူတာနော်ခင်ဗျားတို့ကပြန်ပြီးဓမ္မနဲ့ပြန်ပြီးရှစ်ခေါ်လိုက်တာကအဲကတိညုတကတဝေရီရောက်သွားတယ်ဆိုတာကိုယ်တိုင်နိဗ္ဗာန်မြင်လို့ကျေစုတင်ပြီးဝှ့ချတာပါပဲမှန်ပါဗျာပေါ်ကြလားပေါ်ပါဗျာအဲ့ဒီကဲတို့ငန်းနံပါပြည့်စုံပြီဆိုမှဖြင့်ဩငါပဲလို့ချိုးစားပါလိမ့်မလို့မစင်ခြင်းနဲ့တော့ငါတို့ပြန်ပဲဒီဘက်ကပြိပဟသရဝပါရိစ္စဝိပ္ပံဟုတ်တော့သရဝိလေးပါးကတော့ဗာဧစာပဲတို့မှာဥပမောတော်လို့ဒီဟောတိဖြစ်ငါပဲလေးပါးလို့ပြီလို့ဆုပဲချာစိဇာဝိသာဏာနိအဘဘကာတုံဆိုတဲ့အတိုင်းပေကြည့်လာတဲ့အတိုင်းပစ္စံကရေဇနဘုမိစ္ဆာလေးဒီမျိုးလူမွဲနတ်မွဲမြမမွဲတော့မဖြစ်တော့ဘူးလို့ဆုပဲချာတယ်တပည့်ကြဣရမိသံဃေဆိုတော့ဩသောတာပန်သံဃာဖြစ်သွားပြီယရဏပဏိတံ ਨੇ ဒီယရဏဘယ်တော့မှမကြုံမှုတဲ့ယရဏဖြစ်သောကြောင့်အမြတ်ဆုံးယရဏဖြစ်သွားပြီလို့မှတ်လိုက်ချင်ပါဘုရားသဘောပါကြပါဘုရားဒါဖြင့်လေးနဲ့ငါတကားသိသိရှိပါဘုရားလေးဒီဥပါဒနာညာငါဒီမညာခုံညာပြစ္ဆကနာညာရှင်းမလားဒါဆရာကပြောနေတယ်လို့အောင်းမင်းမင်းနဲ့အပြောကအပြောပဲလို့မှတ်ပြီးတကားလားအလုကခမားတို့ဒီအစဉ်တိုင်းလာလိမ့်မယ်ဒါကြောင့်မလျှော့လိုက်ပါနဲ့မလျှော့လိုက်ပါနဲ့ပါရမီပြည့်စုံပြီးတဲ့ပုဂ္ဂိုလ်တွေကဘုမစနေရတယ်ဆိုတော့ခင်လုံးမြင်လုံးတွေဒကာကျွယ်ဥလာဘူးအကုန်ဖြောင်းထောက်တယ်မူလားမှန်ပါဘူးအဲ့ဒါမဖြောင်းတင်တာမဖြောင်းပဲနေလို့ရှိရင်အနာပြောင်းနေတာတောင်အနာပေါက်နေတဲ့ထင်လို့ရှိရင်ဖြင့်ဒီလိုကအနှိမ့်တဲ့နေဦးမှာမှန်ပါဗျာ
အနာတော့ပြောင်းနေပြီသူကပြောင်းမှမသိတဲ့အယူဖြင့်နေသွားကြောင်းသူဘယ်မှမထခြင်းမသွားခြင်းဘူးဆိုတဲ့ဥစ္စာငစိမ့်တဲ့ပြီးဒီကရာယောဂခံစားနေရအောင်ပါပဲအဲ့တော့အနာပြောက်တဲ့ဘဝကိုအနာပြောင်းလုပ်ပြီးပြောက်ပြီဆိုတဲ့စိတ်နဲ့နေပြအောင်ကြိုးစားပါဆိုတာတိုက်တွန်းရတယ်ဒါကြွယ်ရေးမကြည့်ဘူးအဲမတန်ရေးကြည့်တယ်မှတ်ပါကဲဒါရင်ဓမ္မပါဒယနာဘပြီးသွားဓမ္မပါဒယနာဘပြီးသွားတော့ကိုတရားနိုင်ကလည်းမဆုံးသေးတော့ဒကာဓမ္မရေဒီယာလည်းနောက်ဆက်သေးနောက်ဆက်သေးမှာသူကလည်းတရားကိုယ်တိုင်ဒီတရားမေးရင်မြန်ရင်နဲ့သောတာပန်တည်ပြီးသေသွားတယ်။သေပြီးသေခြင်းတရားပြန်ဖြစ်။ဒီတရားပေါ်ရမှာပဲသေ။တရားဖြစ်တဲ့သေ။သောတာပန်တည်ပြီးသေတာ။ဒီနေရာတရားပြန်ဖြစ်။မြန်မလား။ဖျားနဲ့တရားမသိ။တရားပေါ်တော့မှတတ်တယ်ပြန်ပါလေ။လူတွေနားနေတာဘယ်သူမှမသိဘူး။အဲ့ဒါကြောင့်တရားကြားပြီသောတာပန်တရားဘာကြောင့်ဒီပါလိမ့်မလဲသူပါရမီရှုမှတ်ပြီးတကလားကျိုးစားလို့ဒီပါလိမ့်မလဲဆိုတဲ့ဥစ္စာသူမေးတွေကစပြီးတကလားဝိပဿနာရှုလိုက်လို့ဆိုတဲ့အတိတ်ပဲပေါ်သေးဘူးဘာကြောင့်ဒီတရားဝတ္ထုကိုလဲသောတာပန်အလုဖြစ်နေသောကြောင့်တကယ်ကျွေးစွတ်တို့မှာလည်းဒီလိုဆင်ခြင်မှသောတာပန်တရားကံဖြစ်ရမှာဖြစ်နေသောကြောင့်တရားသိဒီဝတ္ထုလည်းမမေ့နဲ့မှန်ပါဘူးမေ့လို့တော်ပါမှန်ပါဘူး gain ဒါဖြင့်ခက်ချင်းချင်းပဲမရှင်းနိုင်မနေမှာဆိုရနော်တင်းနာမမေကုန်းကတရားဓမ္မတွေတရားကဘုရားမဖြစ်ခင်ကဖြစ်တဲ့တရားဘုရားဖြစ်တော့ကြဗျာကရှင်းလာပြီးဒီကရသုတ္တံတရားတွေမေးလိုက်ပါတယ်ကကျွဲမှန်ပါဘူးဘယ်လိုများမေးလိုက်ပါလဲမလို့ဆိုတော့ရှင်ဗျာလူတွေကပုဂ္ဂိုလ်မြစ်တာပွက်ကြ။ကျမ်းမာရေးလိုက်စားကြကြ။အန္တရာယ်မကင်းပေးမရှင်းကြလေလူတိုင်းပဲ။အဲ့ဒါဘာကြောင့်ပါလိမ့်မလဲလို့မမေးနိုင်။ပုဂ္ဂိုလ်ကမြစ်တာပွက်ကြတာ။ပွက်ကြဘူးလား။ပုဂ္ဂိုလ်မြစ်တာပွက်ကြနော်။ကျမ်းမာရေးတော့ဘူးမသိလားတော့မစားဘူးကနေဘူးတွေကမသွားဘူးကွာ။မိုးရွာတွေကမသွားဘူးကွာ။ແລະຈ້າມາເຍໄລຊ້າດັ່ງຫົ້ລະເອີ້ຍແກ່ໂລມິດຕາແລະຜູ້ຈ້າມາເຍແລະໄລຊ້າບາແຍຕານແນ່ອັນຕະແລະມາກິນໄປມື້ຈັ່ງຄ້ອງໄກ່ແລນາຍິນນາສຸລວາມົງດີດາຍາບາຈອງຜິດບາໄດ້ມາແລ້ວພະຍາໂລເມີດໍພະຍາລະເບັ່ນແນ່ຜິດບາໄດ້ເອີ້ຍໂຍກາມາກິນໃດມາກິນໃດອິດາມິດເສດາຈອງຫມັດໄລຊ້າດາຈຶ່ງຖານະລາຍິນບາລົກຍາသန္တာလည်းဖြစ်ဖြစ်ရှိဖြစ်ပါဆိုတော့ချက်ချင်းမုံညက်မှနိုင်ရောအိဒ္ဓမစ္စရေပါယောဂဥပါနရေကောအဲကင်းသွားတယ်ဆိုရင်လွဲပါအဲဒါကြောင့်တရားကကျင့်ရပါဘုရားတဲ့ချက်ချင်းမုံညက်သန္တာကလာတယ်ဆိုတော့ကျင့်ရပါဒီသန္တာကဘယ်ကနေလာပါလိမ့်မလဲလို့တရားကြွမမေးလားမေးပါဘုရားကဲတရားဘာလုံးဖြေစမ်းပါဝိတက်ကလာတယ်ဝိတက်ကကာမဝိတက်၊ဗျာပါဒဝိတက်၊ဝိညာဝိတက်ဆိုတော့ဝိတက်၃မျိုးကလာ။သဘောကျ။ဒါဖြင့်ကြံစည်မှုကြောင့်ဆန္ဒလာ။ဗျာပါဒမှုကြောင့်ဝိညာမှုကြောင့်။ဩော်ဒါဖြင့်ဆန္ဒတွေဝိတက်၃မျိုးကလာတာပဲ။ရှင်းကြလား။ဆန္ဒပဲကလာ။ဒါကြောင့်တတိပ္ပံပါဠိကကာမဝိငါယူပဝိတ္တောလောကေသရဝိတ္တောလောကေနဲ့အဲ့ဒါတွေဖြစ်ဖြစ်ရှုပါကွဤတံဝိသိဘိဖေဒုက္ခသစ္စာလို့မဟောလားအဲ့ဒါကြောင့်ဝိတ္တေလာတိုင်းလာတိုင်းလာဝိတ္တေဘာလို့ဟာဝိတ္တဖြစ်ဖြစ်ရှုလိုက်ရင်သန္တာမသိဘူးလားသန္တာသိရင်ဖြစ်ခြင်းမုံညင်းဖြစ်ခြင်းမုံညင်းသိလို့ရှိရင်ဖြင့်ဒကာသိအိဒ္ဓမစ္စရိယအိဒ္ဓမစ္စရိယသိရင်ယောဂတွေရောဩယောဂမကင်းခြင်းဟာလေဒီကြောင်းတွေနားမလဲလို့ဖြစ်ရတယ်ဖြစ်ထွေပဲလို့ဥလာကူမှတ်လိုက်တယ်မှန်ပါပါသဘောပါကြရဲ့မှန်ပါပါတိုင်းခါသွားပါအောင်တဲ့ဒီဝိတ္တသုံးခုကလည်းတရားသစ်တို့အားလုံးတရားဓမ္မတို့ဘယ်ကမြလာကြလဲဘာပြင်စဆိုတဲ့တဏမာနဒိဋ္ဌိကလာတာဒါဘုရားဖြေတယ်နော်မှန်ပါပါတဏမာနဒိဋ္ဌိကြောင့်ဝိတ္တတွေလာတာကွာ
ရှင်းမလားရှင်းပါဘူး gain ဒါဖြင့်ဒီနေ့သစ္စင့်တက်ကြပါစို့တဏမာနဒိဋ္ဌိလမ်းဆုံးတာရနော်ဒီတဏမာနဒိဋ္ဌိကိုတရားကရှင်ဗျားတဲ့ကျင့်တတ်ပါပြီဝိတ္တရာတဏမာနဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကလာရပါပဲဆိုတာပြီးတော့ကျင့်တတ်ပါပြီသာသနာ့ဘဆရာတွေမေ့တယ်တလုံးမှမရှင်းနိုင်ဘူးအရှင်ဘုရားနဲ့တွေ့ရတယ်တပည့်တော်သံဃာဝိသေကိစ္စတွေလွန်မြောက်ပြီးကြလားရှင်းလင်းသွားပါပြီဆရာတို့တော်လည်းဆက်ပြီးလျှောက်ပြရစီအောင်မေးပြရစီအောင်တခါကျွဲဆက်ပြီးလျှောက်ပြီးမေးပြရစီအောင်နဲ့တရားဓမ္မတို့ဒီတဏမာနဒိဋ္ဌိဘယ်ကမှလာပါလိမ့်မလို့ဖရာလို့မေးတော့ဘုရားခင်ကိုရမျက်ကြီးကဟေးဝေဒနာကလာတာပေါ်ကြပါဘယ်ကလာပါလိမ့်ဝေဒနာကလာတာတရားရလို့သိချာပြေပါဘယ်ကလာပါလိမ့်ကဲဒါပြန်ခွင့်ရဂါရမတွေဝေဒနာရောက်ကနာမာနဒိဋ္ဌိလာတယ်ဆိုတော့သိကြပါလားဟောင်းပြီဒါပြန်ဝေဒနာကိုမှတ်ကြတယ်ဝေဒနာဒီဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာခန္ဓာကိုယ်တော့ဝေဒနာပဲမျိုးရှိသံသရာပါဝေဒနာသံသရာသံသရာသံသရာကင်းတာဒါသိချပါပါနော်သံသရာပါဝေဒနာသံသရာသံသရာသံသရာကင်းတာဒါဖြင့်ဒဂရမတွေခန္ဓာကိုယ်ဟာဝိနေခန္ဓာကြီးပါလားဒဂရေချမ်းသာတော့ဒုက္ခဝေဒနာနဲ့သိရှင်းတယ်ဒဂရေဆင်းရဲပြန်တော့ဒဂရေချမ်းသာဆင်းရဲကင်းတာနဲ့ကိုရှင်းမနေဘူးလားအဲ့ဒါဘာဝေဒနာနဲ့သိရှင်းဒါဖြင့်ဘုန်းကြီးကဟောလိုက်ပါတယ်ဒဂရမတို့ခမရဝေဒနာပဲရှင်းများကင်းတဲ့တော့လို့ပြင်းမနေဖြစ်ဩဒဂကျွေးဝေဒနာကင်းတယ်ဆိုတာလူမိုက်ပါတယ်နော်ဝေဒနာကျုပ်ဘာမှမရှိပါဘူးလို့ဆိုတာဝေဒနာပေါ်တာမသိတဲ့လူမိုက်မဟုတ်ဒီစကားသုံးတာလေသတ္တဝါသဏ္ဍာန်မှာဝေဒနာပဲတော့မှမကင်းပါဘူးတဲ့နော်ဒကာဓမ္မတို့ဝေဒနာများကင်းကြရဲ့ဒကာတွေဝန်ပါနေတော့ဘာနဲ့သိရှင်တို့သိရင်ရပြီမျက်နှာကြီးများหนีပြီးဆောက်အောင်ပြီးသက်ရှင်နေတာရှိသေးပါပါလေဒုက္ခဝေဒနာနဲ့သက်ရှင်နေတာနော်တခါတည်းပြောတာမပြုံးလည်းမပြုံးမမဲ့လည်းမမဲ့ပဲနဲ့များသက်ရှင်နေတာဟောမတွေ့ဘူးအဲဘယ်လိုနဲ့သက်ရှင်ဩတရားဓမ္မတို့မှာဝေဒနာပဲအသက်ရှိပါလားအဲ့တော့တရားဓမ္မတွေသိထားတာကတော့သူဝေဒနာကသတ်သွားရှာတာဆိုတော့ဒုက္ခဝေဒနာတစ်လုံးမှနားလေပါပါဒုက္ခဝေဒနာလည်းကုသသမားပါပဲပါပါဒုက္ခဝေဒနာလည်းကုသသမားပါပါဥပ္ပခာဝေဒနာလည်းကုသသမားပါပါရိပ်မိဗလားကုသသမားပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ဝေဒနာကြောင့်ပပင်းစဖြစ်တာအသာလေးချိန်ထားပြီးတော့ဥပ္ပခာဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာလို့တန်းပြတယ်ပါပါခြေပိုင်းကပါပါလေဥပ္ပခာအလဲကဒုက္ခဝေဒနာထားလိုက်ချာသဘောကြအဆုံးကကြည်ကြည်ဒကာဓမ္မတို့အစရပါလေအလေကအဆုံးကမမေ့ပြီနော်ဒကာဓမ္မတို့ရေထဲမှာနေတဲ့ငါကုန်းပေါ်မှာလာသေးတာမြင်မှုကြရဲ့ရေထဲမှာနေတဲ့ငါဟာဒကာသက်ကုန်းပေါ်မှာလာသေးတာမြင်မှုရဲ့ဒကာတဲ့တဲ့သေးတော့ကုန်းပေါ်မှာကြာရေထဲမှာနေတဲ့ငါပဲလားပြပါလို့အဲ့ဒါဝေဒနာသုံးပါးသဘောလို့ကတ်လိုက်ဝေဒနာသုံးပါးသဘောလို့ကတ်လိုက်တာလေရှင်းလိုက်တာပါဘယ်သူကတ်လိုက်တာပါလဲဟုတ်တငါတွေကငပြားကြီးမှာငကြာလေးဖြဲလိုက်နော်အဲ့ဒီငါရှိနေမှာသွားပြီးလှုပ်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 နဲ့ချလိုက်ဥပ္ပကဝေဒနာဆိုတော့ဥပ္ပကသတ္တံစက္ကဝိညာဏံဆိုတော့ဥပ္ပကဝေဒနာကမမြင်ဘူးလားမြင်ပါဘူး။အာဥပ္ပကဝေဒနာငကြပြပေးလိုက်။သဘောကျ။အဲဒုက္ခဝေဒနာကနာသနာရှိတဲ့ဒုက္ခဝေဒနာမျိုးခြင်းစားခြင်းဆိုတော့သောမနာသဒုက္ခကမလာဘူးလား။မလာပါဘူး။အဲ့ဒါမျိုးလိုက်ပါရော။မျိုးလိုက်တော့ငမင်းကြီးကချိတ်။အဲဘယ်သူကပြပေးတာပါလဲ။
ဘယ်သူကကောမျိုးပါလဲအဲ့ဒီမျိုးလဲမျိုးမီးတော့အာကောင်လဲချင်းမီပါရတငါတွေကဆွဲတင်လိုက်ဆွဲတင်လိုက်တော့အပေါ်မှာဒုဋ္ဌိနဲ့ရိုက်ပါလာတယ်ငါဒုဋ္ဌိနဲ့ရိုက်တော့ဒုက္ခဝေဒနာနဲ့သိသဘောကျဒါဖြင့်ဒီဝေဒနာ၃ပါးဒီဒဂါရမတို့သူသားယောက်ျားသဘောတူတတ်တဲ့၃ယောက်မှဟုတ်ပါရဲ့ဥပက္ခဝေဒနာကသိဟာသိမဲ့နေရာပြတယ်မှဘုရားမနာကဝေဒနာကအဲ့ဒကာဓမ္မတို့သေတာသေရမဲ့ပစ္စည်းမျိုးသမားမှန်ပါဗျာသဘောကျဒုက္ခဝေဒနာကအယိတ်ခံပြီးဒီကလာဒုက္ခဝေဒနာကသတ်သမားမှန်ပါဗျာဒါဖြင့်တဏှာတဲ့အပြစ်လားတဲ့ဒီငါးပြရတာဝေဒနာ၃ပါးအပြစ်လားရှင်းပါဗျာတဏှာတဲ့အပြစ်လားဝေဒနာ၃ပါးအပြစ်လားဒါကြောင့်ပြင်စဝရကပစ္စောတိကောဒီအေတံပြင်စံနာဥပါရဏေခန္ဓာနာမေတ္တာတိဝေဒနာလို့ဆိုသွားကြောင်းခန္ဓာ၅ပါးကွာသူသားရဲ့ကြားတွေပါကွာမဟုတ်ပြန်မလားခန္ဓာ၅ပါးဗာတရားလေမဟုတ်ဘူးလားကဲငါးစားကိုမြင်တာကဘယ်ဝေဒနာမြင်ပါလဲငါးစားမြင်တာကဥပ္ပခဝေဒနာကမြင်တယ်မျိုးကျင်တာကဘုရားမျိုးကျင်ဒုက္ခဝေဒနာမျိုးလိုက်တော့မျိုးလည်းမျိုးရောမများကြီးကအာကောင်ချင်းတဏှာလေးကဆွဲတင်လိုက်ဆွဲတင်လိုက်တဲ့အခါကျတော့ရှင်မြကုန်းပေါ်ရောက်တော့အရှင်ကြီးဖြစ်နေတော့လွတ်ပြေးမှဆိုးတာနဲ့ဒုံးနဲ့ရိုက်ပါတော့ကြောင့်တည်လာကုက္ကဏံရှိတဲ့ဒုက္ခဝေဒနာနှိပ်စက်နေတာလားဒါပြန်ဒုက္ခဝေဒနာကသတ္တမဘောဗျာဒါပြန်ဒီငါးရကောင်ဒီဒဂါရမတို့ဘသူနှိမ့်ဆက်လို့သေချာပါလေကျင်းမလားဒီဒဂါရမတွေမှာလဲတဲ့ဒီဝေဒနာတွေပတ်လို့သေချာဒီကနေမှလေးရောင်းဝယ်လေးကောင်းတယ်လို့နားကမကြားဘူးနင်ကြားတော့ဥပ္ပခဝေဒနာပေါ်တယ်ကြားတော့ကြွားမှပဲကြွားမှနေရာကြမှာပဲဆိုတော့သောမနာလဝေမသွားပြီဘူးလားဟုတ်ကြတဲ့ခါကျကပြည့်ရတော်ကောင်လေးဘုံမှုရတော်ကောင်လေးဘုံမှုရတော်ကောင်အသက်ဆုံးညာနဲ့ဆုံးပေါင်းအဲ့ဒါကျတော့ဘာဝေနာသတ်လိုက်ဩလောကကြီးထဲမှာသာတွေမှာဝေနာသုံးခုလှည့်သပြီးဒီကလာနေတာပါလားဆိုတာကောင်းကောင်းပေါ်ကြဒါပြန်မသာဖြစ်အောင်ဘယ်လိုလုပ်ပါလဲပေါ်ကြပါလားဒါပြန်ဒကာဓမ္မတွေကဒီဝေနာခန္ဓာရှိသည်အန္တရာယ်ကင်းလို့ဘေးရှင်းကြပါမလားလို့မေးလိုက်ခင်ဗျားတို့ကလည်းနားပါလေစွန့်နေတာပဲဘယ်နေရာပဲထဲစီကောက်ပါလိမ့်ဘယ်နေရာပဲပိုးစီကြနေပါလိမ့်အင်းဒါဘာဝင်လာပါလိမ့်ဥပက္ခာကံသောတာဝိညာဏံပေါ့ဗျာဥပက္ခာဝင်လာနဲ့မပေါ်လာဘူးလားပေါ်လာတဲ့ခါကျတော့အင်းဘိုးကြီးကဘယ်နေရာကြတယ်နှစ်ကြလောက်ကြွားနေတယ်သွားအောင်မှာပါပဲဆိုတော့ဘယ်ဝေဒနာသွားတာဘောမနာကဝေဒနာသွားပြီသွားရင်လည်းလမ်းမှာပဲနေဘူးလေဘူးမဟုတ်ဘူးဒီအစိတ်ရှိတဲ့သဘောလေးကြိုက်လို့ကားတွေကချွေးရင်းချက်ရှိပြက်လို့ဒီလိုသေးကြတာတွေကောင်းမရှိဘူးအဲ့ဒါဘယ်ဝေဒနာသတ်လိုက်တာဩခင်ဗျားတို့ဒီဝေဒနာလက်တွဲမှာဘဝပေါင်းဘလောက်သေခဲ့ရမလဲမေးရင်မင်းတို့ဒါဖြင့်ခန္ဓာ၅ပါးတွေချုပ်ရနိဗ္ဗာန်ပဲဆိုတာသတ်မဲ့လူတို့ကြီးမရှိရနိဗ္ဗာန်မှန်ပါဗျာသဘောပါကြသတ်မဲ့လူတို့ကြီးမရှိရနိဗ္ဗာန်ဆိုတာကျင်တော့ဗလားဒါကဝေဒနာကြောင့်ပြပြီးဟောတာမဟုတ်သေးပါဘူးဝေဒနာဆိုးပုံပြမှန်ပါဗျာဝေဒနာကြောင့်ပပင်းစဖြစ်ပုံမပြသေးပါဘူးမှန်ပါဗျာအဝိနာသူသားယောက်ျားတွေပါလားဆိုတော့သိုံလေးဟောတာမှန်ပါဗျာရင်မီဗလားမှန်ပါဗျာကဲဒကာကျွေးဘုရားမြတ်နာထောင်တာဘယ်လိုပါလဲနာထောင်လို့သတင်းရလို့ရှင်မသွားကျင်တာကဘာပါလဲမှန်ပါဗျာသွားကျင်လို့ဘေးတွေ့တာကဘယ်လိုပါလဲမှန်ပါဗျာဩခင်ဗျားတို့ကလည်းနားလေးလည်းထောင်ခြင်းသွားရတယ်သွားခြင်းသိခြင်းလို့ကမှန်ပါဗျာရင်မီဗလားအားရမထောင်မနေနဲ့ဘာဖြစ်အသေးရှင်လို့ပေါ်လဲသွားရအောင်မသွားဘဲမနေနဲ့ဘာလို့ရှင်လို့သွားပြန်တော့လေနေဘူးလေဘူးတွေကတွေ့ရမှာလားမတွေ့ရဘူးအဲဘာဖြစ်လို့နေဘူးလေဘူးတွေတွေ့ရပါလဲဆိုတော့ခင်ဗျားတို့ကသေတတ်တယ်ထဲတူးလားသဘောကျဒါကြောင့်ဝေငါ၃ပါးလေဒ
ကကျွေကုလားဘူးကြီးသူသားရံပြန်သုံးရအောင်မှန်ပါဗျာတယောက်ကအစာပြမှန်ပါဗျာအဲတယောက်ကအသွားခိုင်းမှန်ပါဗျာတယောက်ကသတ်လိုက်မှန်ပါဗျာဘုရုယေရုတင်ညာတရားပါဗျာပြတယ်လူယေရုတင်ရမှာပြတယ်လူကလည်းသေထွန်းတော်မှန်ပါဗျာသွားတယ်လူကလည်းသေလမ်းသွားမှန်ပါဗျာဟုတ်လားအဲ့တော့သွားပြီးတော့အာလောင်ချိန်တဲ့ငါဒီကားလေဆင်သေဝေရတာပြင်မေတော့တခြားပါရှိသေးရဲ့ဒါကြောင့်တရားဓမ္မတို့ဝေဒနာကြောင့်ခင်ဗျားတို့တသံတရားလုံးဝေဒနာသုံးပါးနှိမ့်ဆက်တာနဲ့နတ်ပြည်ကနေပြီးသိခဲ့ရတယ်ဝေဒနာသုံးပါးနှိမ့်ဆက်တယ်မြမပြည်ကသိခဲ့ရတယ်လူပြည်ကသိခဲ့ရတယ်ဒါကြောင့်ဝေဒနာတွေချုပ်ရကင်းရသိရပါပါလိမ့်မယ်ဒါကြောင့်ဝေဒနာနံခယောဘိက္ခုနှိမ့်ဆတော်ပြိနေမှုတော်ဝေနာကိုအောင်ရှုနိုင်ရင်လိမ္မာရောက်တကွာအသေးလွတ်တဲ့စီရောက်တကွာတော့သံယုတ်ပါဠိတော်မလားလားအဲ့ဒါကြောင့်ဒကာရမတို့ဒီနေ့ဒီတရားမဆုံးတဲ့ဝေနာပြစ်ရှုပြီးဝေနာပေါ်ရင်းသာဖြစ်ဖြစ်ရှုပါလို့ဆိုပြီးတရားသိမ့်လိုက်တယ်